ရှမ်းပြည်နယ်မြောက်ပိုင်းတိန်လီမြို့မှာကရင်နီအမျိုးသားများကာကွယ်ရေးတပ် KNDF ရဲ့အမှတ်တံဆိပ်လိုဂိုကိုအသုံးပြုပြီးလုပ်ငန်းရှင်တွေစီစာပို့ကချင်းချောက်ငွေတောင်းခံမှုတွေရှိနေတယ်လို့ KNDF ကမေလ 17 ရက်နေ့မှာထုတ်ပြန်ထားပါတယ်။မေလ17ရက်နေ့ကလူမှုကွန်ရက်စာမျက်နှာမှာပြန့်နှံ့နေတဲ့စာထဲမှာ KNDF အတွက်လက်နက်ခဲယံရရှိစေဖို့အလူငွေကိုကောက်ခံနေတာဖြစ်ပြီးတိန်လီမြို့ ဟိုဟင်ကမ်ရွှေဆိုင်မိသားစုကမြန်မာငွေ360ပေးတွင်းရမှာဖြစ်ကြောင်းနဲ့တတ်မှတ်ထားတဲ့အချိန်အတွင်းမပေးတွင်းနိုင်ရင်ကလေးတူငယ်တွေအပါအဝင်မိသားစုဝင်တွေကိုဖြိုခွင်းဖျက်ဆီးပစ်ခတ်မှာဖြစ်ပြီးအတက်ကိုလည်းအမခံမှာမဟုတ်ကြောင်းစတာတွေကိုရေးသားထားပါတယ်။ပြန့်နှံ့နေတဲ့ချင်းချောင်းငွေတောင်းစာနဲ့ပတ်သက်ပြီး KNDF ကရေးတာပို့ပေးတာလုံးဝမဟုတ်ဘူးလို့KNDF ရဲ့ထုတ်ပြန်ချက်ထဲမှာထည့်သွင်းထားပါတယ်။KNDF တပ်ဖွဲ့ဝင်တွေကလည်း PTU လူထုထံကနေချင်းချောင်းငွေညှစ်မှုကိုKNDF ရဲ့ငွေဝါဒအရပြင်းပြင်းထန်ထန်တားမြစ်ထားပြီးတော်လှန်ရေးကျင့်ဝတ်အရဘယ်တော့အခါမှလှုပ်ဆောင်မှာမဟုတ်ဘူးလို့KNDF ကဆိုပါတယ်။ဒါကြောင့်PTU လူထုအနေနဲ့မတမာတူတွေကအခုလို KNDF နာမည်ကိုအလွဲသုံးပြီးစာအုပ်တွေချင်းချောက်ငွေညစ်တဲ့လုပ်ရက်တွေကိုတတိရှိကြဖို့နဲ့အလားတူဖြစ်ရက်တွေကြုံတွေ့ရရင် KNDF ကိုတိုင်ကြားနိုင်တဲ့အပြင်အခုဖြစ်စဉ်ကိုလည်း KNDF အနေနဲ့ဆက်လက်စုံစမ်းဖော်ထုတ်ပြီးအရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့ပြောပါတယ်။